အားလုံးမင်္ဂလာပါကျန်ဒီပိုင်းနဲ့ပြန်ကြတဲ့လူတို့ပါလေဒီဗီဒီယိုလေးမှာတော့ကျွန်တော်ဖန်အမရှိတဲ့ coffee set ခလာလေးကိုပေါ်တော့ပြန်มาဖြစ်ပါတယ်အဲဒီအဲ့တည်းဖြစ်ဖြစ်ကျွန်တော်ဖန်အမလာလို့ရှိရင်ဒီ coffee set လေးထိုင်ရှင်တဲ့သူတွေ coffee set မှာအေးစေးလာရင်လည်းအတွက်ဒီဖန်အမရှိတဲ့ coffee set လေးကိုပြန်ပါတော့နော်ကျွန်တော်မှာဆိုနေတဲ့ကျွန်တော်ပေါ်တော့ပြန်မယ် coffee set အားကျွန်တော်ဒီကန်တာယာရဲ့အနောက်မြန်မာရှိတဲ့ကျွန်တော် MJ coffee shop ဖြစ်ပါတယ်ကျွန်တော်ကလည်းအမြဲထိုင်နေကြဆိုင်ဖြစ်တယ်ပြန်မလို့ဆက်ရတူဖန်လာရအောင်နော်